ဆက်ပြီးတော့အလရှင်မတ်တခင်အမိတ်ရှေနော်ရှေ့အာယတ်တော်မှာနော်ဒီအာယတ်တော်နဲ့ပတ်သက်ပြီးတဖြစ်ပြင်နာရှင်တွေကတင်ပြဒီအာယတ်ထအင်တမဘူပဲအံဩစရာကောင်းတဲ့အာယတ်ဖြစ်တယ်။ဘာကြောင့်လဲဆိုရင်နော်ဒီအာယတ်ကိုကျွန်တော်တို့ဖတ်ကြည့်ရင်ကျွန်တော်တို့စိတ်ကဒီလိုထင်လိုက်မယ်ကျမ်းမြတ်ကုရ်အန်ဆိုတာကလွန်ခဲ့တဲ့နှစ်450အရင်ကကြားခဲ့တဲ့ကျမ်းလာလို့ကျွန်တော်တို့ထင်လိုက်မယ်အမှန်တကယ်ကကျမ်းမြတ်ကုရ်အန်ကနှစ်ပေါင်း1400ကျော်အရင်ကကြားခဲ့တဲ့ကျမ်းဖြစ်တယ်အဲ့ဒီ1400ကျော်အရင်တုန်းကဘလို့ကြားခဲ့လဲအဲ့ဒီအတိုင်းနော်နုတ်တာတလုံးအဆက်တစ်ဆက်တောင်မှကျမ်းမြတ်ကုရ်အန်မှာအပြောင်းလဲမရှိထားဘူးသို့ပေမဲ့ကျမ်းမြတ်ကုရ်အန်ရဲ့စာသားတွေအလရှိမတ်တကယ်နှစ်1400အရင်ကမိချွေတာတဲ့မိချွေချက်တွေကဒီနေ့ခေတ်သစ်မှာသိပ္ပံပညာရှင်တွေရဲ့တွေးရှိချက်တွေနဲ့နော်ဒါဟာကုရ်အန်ရဲ့အမှန်တရားဟာလုံးဝပိုလွေးနေတယ်ဒီလိုကုရ်အန်ကိုအပေါ်ယံကြည့်လိုက်ရင်လူတစ်ယောက်ကဒီလိုထင်မယ်နော်ကုရ်အန်ကသိမ့်မကြတဲ့ကာလကမြန်ချခဲ့တာလားနော်ဒီအာယတ်ကိုကျွန်တော်တို့အခုလေ့လာကြည့်ရအောင်နော်ဒီအာယတ်မှာအလရှိမတ်တခင်အမိတ်ရှိတယ်ဆူဘဟာနလဇီအချင်းအရှင်မြတ်နော်ထိုအရှင်မြတ်ဟာအင်တမတ်ကိုပဲတန့်ရှင်းစင်ကြယ်တော်မူတဲ့အလဇီအဲ့ဒီအရှင်မြတ်ကခလကဖန်ဆင်းထားတဲ့အလ်အဇဝါဂျဇုံတွဲဇုံတွဲတွေကိုအလရှင်မတ်တခင်ဖန်ဆင်းထားတယ်ကုလဟာနော်အရာအလုံးမှာရှိရှိသမျှအရာအလုံးမှာအလရှင်မတ်တခင်ဒီဇုံတွဲဇုံတွဲတွေအလရှင်မတ်တခင်ဖန်ဆင်းထားတယ်မင်မာတွမ်ဘီတုလ်အရ်အရိယာဒီထဲမှာဘာတွေပါလဲမင်မာတွမ်ဘီတုလ်အရ်မိကြီးကနေပြီးတော့ပေါက်ရောက်တဲ့အရာတွေပြီးတဲ့အခါမှာဝမင်အန်ဖူစီဟင်နော်ကျွန်တော်တို့ကိုယ်တိုင်ကိုယ်ကောနော်တနည်းအားဖြင့်လူသားတွေကိုယ်တိုင်ကိုယ်ကောဝမင်မာလာယအလမွန်လူသားတွေမသိရှိတဲ့အရာတွေမှာကောအလရှင်မတ်တခင်ဟာဇုံတွဲဇုံတွဲဇုံတွဲအလဖန်ဆင်းထားတယ်တို့ဒီအာယတ်နဲ့ပတ်သက်ပြီးကျွန်တော်တို့စတိနည်းစဉ်းစားကြည့်ရအောင်ဒီတော့ဒီနေ့ပေါင်း1400အရင်ကအလရှင်မတ်တခင်အမိတ်ရှိတယ်နော်အရာတိုင်းမှာဇုံတွဲဇုံတွဲဆိုတာရှိတယ်ဒီတော့1400အရင်ကလူတွေရဲ့အတိမှဒီလောက်ပဲရှိတယ်ဇုံတွေဇုံတွေဆိုတာကလူမာပဲရှိတာလူမာပဲအထီးနဲ့အမယောက်ျားနဲ့မိန်းမအဖိုးနဲ့အမဇုံတွေဆိုတာလူတွေတတိဆန်နေမှာပဲရှိမယ်ကျန်တဲ့အရာတွေမှာဇုံတွေရှိတယ်ဆိုတာက1400အရင်မှဘယ်သူမှမသိနိုင်ဘူးသူ့ပြင်မဲ့လည်းပဲဒီနေ့ကဘာကြီးကတူတက်သွားပြီတူတက်သွားတဲ့အခါမှာအရာတိုင်းအရာတိုင်းမှာဇုံတွေရှိတယ်ဆိုတဲ့ကိစ္စကတနည်းချာပေါ်လွင်လာပြီဥမာဖြစ်ကျွန်တော်တို့နော်အပိနေနော်အပိနေဟာဘာကြောင့်ပေါက်တာလဲနော်အပိနေဘလို့လို့နော်ပန်းနေပွင့်လာတာလဲအပိနေဘလို့လို့ပေါက်လာတာလဲဒါနဲ့ပတ်သက်ပြီးကျွန်တော်တို့အပိနေပတ်သက်တဲ့နော်ပညာရည်တွေကိုလေ့လာကြည့်အပိနေမှာလည်းပဲကျွန်တော်တို့နော်ဖူဝိမုံနဲ့မဝိမုံဆိုတာရှိတယ်နော်ဖူဝိမုံနဲ့မဝိမုံနဲ့ပူးပေါင်းသွားတယ်ဝိမုံကူးတယ်လို့ခေါ်တယ်နော်ပြားကြောင်လေးတွေနော်လက်ပြာလေးတွေအဲ့ဒါလေးတွေကဒီအပင်မှာနားမယ်ဟိုအပင်မှာနားမယ်နားပြီးတော့ဒီကဝိမုံနဲ့ဟိုဘက်ကိုယူသွားမယ်ဟိုကဝိမုံနဲ့ဒီဘက်ကိုယူလာမယ်အဲ့ဒီလိုနဲ့ဖူဝိမုံနဲ့မဝိမုံနဲ့ကူးသွားတယ်ပေါင်းသွားတယ်အဲ့ဒီကနေနော်အပွင့်နေပွင့်လာတယ်အဲ့ဒီကနေပြီးတော့ပန်းနေပွင့်လာတယ်ဒီတော့အပင်မှာလေးပဲအဖို့နဲ့အမရှိနေတယ်ဒီတော့အလရှိမတကယ်မိတ်ရှိထားတယ်အရာတိုင်းမှာငါအလရှိမတကယ်ဟာဇုံတွေးဇုံတွေးဖန်တင်ထားတယ်အဲ့ဒါ1400အရင်ကအလအမိရှိထားတာဒါပေမဲ့ကျွန်တော်တို့ဒီနေ့ခင်မှာကျွန်တော်တို့အားလုံးဒီနေ့တိသွားပြီဒါလွန်ခဲ့တဲ့နှစ်450တရားအရင်မှာသိပ္ပံပညာရှင်တွေပြောတယ်အပင်မှာလေးပဲပါရှိနေလေအဖို့နဲ့အမရှိနေတယ်နော်အခုအပင်အပြင်ကျွန်တော်တို့ထပ်ပြီးတော့ကြည့်လိုက်နော်မိချောင်းတချောင်းလင်းဖို့အတွက်မိလုံးတလုံးလင်းဖို့အတွက်အဲ့ဒီမှာလည်းပဲဘာလို့အပ်လဲလျှက်စအဖို့နဲ့လျှက်စအမလိုအပ်တယ်ကျွန်တော်တို့ဘက်ထရီမှာဆိုရင် plus နဲ့ minus မပြောဘူးလားနော်အဲ့ဒီ plus နဲ့ minus အဖို့နဲ့အမနှစ်ခုတွဲလိုက်တော့မှပဲမိလုံးတလုံးကပွင့်လာတာဒီတော့လူမာပင်မို့အပင်မှာလည်းကြီးပင်မို့နောက်ဆုံးဒီလျှက်စမိလုံးတလုံးလျှက်စမိချောင်းတချောင်းမှာတော့မှအဖို့နဲ့အမလိုအပ်တယ်အဲ့ဒီအဖို့နဲ့အမတွဲလိုက်မှမိချောင်းတချောင်းလင်းသွားတယ်မိလုံးတလုံးပွင့်သွားပွင့်သွားတယ်လျှက်စအစီကူမှုတကူဖြစ်သွားတယ်ဒီတော့အလအမိတ်ရှိထားတယ်အရာတိုင်းအရာတိုင်းကိုငါအလရှိမတကင်းနော်အဲ့လိုအတွေ့အတွေ့နဲ့ငါအလဖန်ဆင်းထားနော်ဇုံတွေးဇုံတွေးကအလဖန်ဆင်းထားတယ်နော်ဒီနေ့ခေတ်မှာသိပ္ပံပညာရှင်တွေကပြောပြနော်ကဘာကြီးမှာရှိရှိသမျှအရာအားလုံးဒီအတမ်နေနဲ့ဖန်ဖွဲ့စည်းထားတာနော်အတမ်ဆိုတာကဘာလဲနော်အတမ်ဆိုတာကကျွန်တော်တို့အခုနော်ကျွန်တော်တို့အခုကြည့်ရင်ဒီအဆောက်အဦးကိုကြည့်ရင်ဘာလို့တွေ့ရလဲနိုင်ရန်တွေ့ရကြွေပြားတွေ့ရ
နော်အဲ့ဒါကိုကျွန်တော်တို့အင်တာမကိုပဲမိုက်ခရိုစကုပ်နဲ့ချစ်ပြီးကြည့်ကြည့်နောက်ဆုံးအဆင့်မှာဒီအရာရှိရှိသမျှအရာအလုံးဒီအစာဦးပေါ်ဒီမိကြောင်ဒီပန်ခါနောက်ဆုံးကျွန်တော်တို့ရဲ့ခန္ဓာကိုယ်တွေစနောက်ဆုံးအဆင့်မှာချဲ့လိုက်တဲ့အခါမှာဘာတွေသွားဖြစ်နေတာကိုတွေ့ရလဲအတမ်နေဖြစ်နေတာကိုတွေ့ရတယ်ဒါဟာသိပ္ပံပညာရှင်တွေဟာအင်တာအဆင့်မြင့်နဲ့အမှုကြီးမြန်ပြောင်းနေကိုတီထွင်ပြီးတဲ့နောက်သူတို့ဒါကိုသွားပြီးတွေ့တယ်ရှိရှိသမျှအရာအလုံးဒီအတမ်နေနဲ့ဖွဲ့စည်းထားတာနော်ဆွေးချဲ့ပြီးကြည့်လိုက်ရင်နောက်ဆုံးမှာအတမ်အဝိုင်းလေးတွေသွားပြီးတော့တွေ့ရတယ်အဝိုင်းလေးတွေအတမ်ဆိုတာအဝိုင်းလေးတွေနော်ဒီတော့အဲ့ဒီအတမ်နဲ့မှလည်းပဲကျွန်တော်တို့ထပ်ပြီးလေ့လာကြည့်တဲ့အခါမှာဘာရှိလဲဆိုတော့အဲ့ဒီမှလည်းပဲအဖူနဲ့အမဆိုတာတက်ပြီးရှိတယ်အတမ်မှာ positive charge ဆိုတာရှိတယ်အဲ့ဒါကို proton လို့ခေါ်တယ်ဒါကအဖူဖြစ်တယ်အတမ်မှာ negative charge ဆိုတာရှိတယ်အဲ့ဒါကို electron လို့ခေါ်တယ်အဲ့ဒါကအမဖြစ်တယ်နော်ဒီတော့အတမ်တစ်ခုမှလည်းပဲအဖူနဲ့အမစုံတွဲသွားပြီးတော့ရှိနေတော့ကျွန်တော်တို့ဒီမှာကြည့်ကြည့်အလရှမတ်သခင်ဒီအာယတ်မှာအမိတ်ရှိထားတယ်ကုလဟာရှိရှိသမျှအရာအလုံးမှာငါအလရှမတ်သခင်ကအဆဝါကျန်အတွေးတွေအတွေးတွေအတွေးတွေစုံတွဲစုံတွဲအလရှမတ်သခင်ဖန်ဆင်းထားတယ်ဒီအတမ်ကိုသိပ္ပံပညာရှင်တွေတွေ့ခဲ့တာကနှစ်တရာမချော်သေးဘူးသို့ပေမဲ့1400အရင်မှာကျက်မြက်ကုရ်အန်ကအမိတ်ရှိထားတယ်အရာတိုင်းအရာတိုင်းမှာအတွေးအတွေးစုံတွဲစုံတွဲကအလရှမတ်သခင်ဖန်ဆင်းထားတယ်ဆက်ပြီးတော့နော်ဒီတင်ပြတယ်နော်ကျွန်တော်တို့နော်ဒီဘက်ခင်မှာနော်အင်တာစက္ကရိယာတွေတီထွင်တယ်ဥမာဖြစ်နော်ကျွန်တော်တို့ကွန်ပျူတာတီထွင်တယ်နော်ဒီတိုင်းမဲ့ရိုဘော့တီတီထွင်တယ်ဆက်ရုပ်တွေဒီတိုင်းမဲ့အာကာသယာဉ်တွေတီထွင်တယ်ဒီတော့အဲ့ဒီတီထွင်တဲ့နေရာမှာလေပဲတဲ့ကျွန်တော်တို့သူတို့ကိုနော်ခိုင်းဖို့အတွက်သူတို့ကိုကွန်မန်ပေးဖို့အတွက်သူတို့ရဲ့ language ပေါ့အဲ့ဒါက binary language လို့ခေါ်တယ်။ဥပမာဖြင့်လူကလူစကားပြောလို့ရတယ်။သူပေမဲ့ကွန်ပျူတာတွေ robot တွေကိုလူစကားပြောပြီးသွားပြီးတော့သူတို့ကိုခိုင်းလို့မရ။သူတို့ကိုတီထွင်တဲ့နေရာမှာနော်သူတို့ပညာရှင်တွေကဘာလုပ်လဲဆိုတော့အဲ့ဒီ binary language နော်အဲ့ဒါနဲ့သူတို့ကိုဖွဲ့စည်းထားတာကွန်ပျူတာတွေ robot တွေစက်ရုပ်တွေကိုဒီတော့အဲ့ဒီ language ကနှလုံးနဲ့နော်တစ်ခုကဘာလဲဆိုတော့0နောက်တစ်ခုကဘာလဲဆိုတော့10110ဒါပဲဒီအတွေးပဲ01အတွေးတဲ့ဒီအတွေးနဲ့ပဲသူတို့တွေဟာကွန်ပျူတာရဲ့စနစ်တွေ robot ကစနစ်တွေစိတ်အုပ်တွေရဲ့စနစ်တွေကိုသူတို့ပြုတ်လုံထားတယ်အဲ့ဒီမှာလည်းပဲအတွေးပဲ0နဲ့11နဲ့0 0နဲ့11နဲ့0အဲ့ဒီလိုအတွေးတွေနဲ့ပဲဒီစက္ကရိယာတွေကိုသူတို့တွေတီထွင်ထားတယ်ဆိုတော့ဒါကအဲ့ဒီမှာစပါလို့အပ်လေဒီလိုအတွေးနဲ့ပဲဖွဲ့စည်းထားတာနောက်ဆက်ပြီးတော့တင်ပြတယ်နော်အလရှမတ်သခင်ကလောကမှာရှိတဲ့အရာတွေအားလုံးမှာအလတ်အတွဲလုံးပေးတာတယ်အရာတိုင်းအရာတိုင်းမှာသူ့ရဲ့ opposite ဆိုတာရှိတယ်ဥမာဖြစ်အထီးရှိရင်အမရှိတယ်အဖူရှိရင်အမရှိတယ်ယောက်ျားရှိရင်မိန်းမရှိတယ်ဒီတိုင်းပဲအလင်းရှိရင်အမောင်ရှိတယ်နော်ဒီတိုင်းပဲတတ္တိရှိရင်ကြောက်တာဆိုတာလည်းပဲရှိတယ်ဒီတိုင်းပဲအူမင်းနာရှိရင်ငေးရတာလည်းပဲရှိတယ်ကောင်းနာရှိရင်ဆူတာလည်းပဲရှိတယ်မူးကောင်းကင်ရှိရင်မြစ်ပတိဆိုတာလည်းပဲရှိတယ်ဂျန္နတ်ရှိရင်ဂျဟနမ်ဆိုတာလည်းပဲရှိတယ်ညာဘက်ရှိရင်ဘေဘက်ဆိုတာလည်းပဲရှိတယ်ပလတ်ရှိရင်မိုင်းနပ်ဆိုတာလည်းပဲရှိတယ်အဖြူရှိရင်အမဲဆိုတာလည်းပဲရှိတယ်နိရှိရင်ညဆိုတာလည်းပဲရှိတယ်အရာတိုင်းအရာတိုင်းမှာအတွေးတွေအတွေးတွေအတွေးတွေအလရှမတ်သခင်အဲ့ဒီလိုပြုတ်လုထားတယ်အဲ့ဒီလိုအလရှမတ်သခင်ဒုညလောကကြီးကိုဖန်ဆင်းအဲ့နော်ဒီတော့နိုးနေတဲ့1400အရင်မှာလူတွေတိတာကပါလေနော်ယောက်ျားမိန်းမအထီးအမလူနဲ့တရိတ်ဆံမှာပဲအဖိုးအမရှိတယ်ဒါတော့ပဲတိတဲ့ဖြစ်မှာတဲ့ကကိုရန်ချက်မြက်ကပါပြောထားလေအရာတိုင်းမှာအဖိုးနဲ့အမရှိတာအရာတိုင်းမှာအတွေးတွေရှိတာဒါကိုကိုရန်က1400အရင်ကတည်းကကျွန်တော်မြတ်ကိုရန်ကတင်ပြထားတယ်လိစာအတဲမိတ်ဆေညီနောင်များခင်ဗျာဒီတော့နော်တကယ်တမ်းလည်းပြန်ကြည့်ကြည့်ကျွန်တော်တို့လူကနေပဲစကြည့်ကြည့်နော်အကယ်၍လောကကြီးတစ်ခုလုံးမှာနော်လူတွေအားလုံးကအထီးတွေကြီးပဲရှိတယ်ယောက်ျားတွေကြီးပဲရှိတယ်ဆိုရင်လည်းနော်ဘသူမှဒီနေ့နော်ဟိုစူးစမ်းမှုတွေရှိတော့မှာမဟုတ်ဘူးဘသူမှနော်တာယာမှုတွေရှိတော့မှာမဟုတ်ဘူးဘသူမှယဉ်ကျေးမှုတွေလည်းပဲရှိတော့မှာမဟုတ်ဘူးအားလုံးအပင်တပင်အရေးတရေးအောက်မှာပဲထိုင်ပြီးပြည့်ကြီးတဲ့ဘဝကြီးကိုဖျက်ဆီးရလိမ့်မယ်ဘာကြောင့်လဲဆိုရင်တမန်တော်အာဒမ်အလိုင်ဆမ်ကိုယ်တိုင်ကနော်ဂျန္နတ်ကိုရထားပြီးမဲ့လည်းပဲတမန်တော်အာဒမ်အလိုင်ဆမ်ဂျန္နတ်မှာမပြောနိုင်ဘူးနော်တစ်ဖက်မှာဘသူရောက်လာတော့မှလဲဟောဝါသခင်မှရောက်လာတော့မှ
မနောအာဒမ်အလိုင်စလမ်ပျော်ရွှင်မှုကိုရတယ်ဆိုတာကဘလောက်ပဲစီးတဲ့နေပြည့်နှံ့နေပါသေးယောက်ျားလေးကြီးပဲတတ်တတ်အလတ်လောကမှာဖန်ဆင်းတိုင်းရင်နော်ဒီယောက်ျားလေးကြီးတတ်တတ်ပျော်နိုင်မှာမဟုတ်သလိုအကေယောက်ျားလေးမရှိဘူးမိန်းကလေးကြီးပဲတတ်တတ်အလတ်ဖန်ဆင်းထားတယ်ဆိုရင်လည်းပဲနော်ဒီမိန်းကလေးတွေဘလို့မှသူတို့ပျော်ရွှင်နိုင်မှာမဟုတ်ဘူးတရားနိုင်မှာမဟုတ်ဘူးဒီတော့အလတ်ရှိမတကင်ယောက်ျားလေးနဲ့မိန်းကလေးဖန်ဆင်းလိုက်တဲ့နော်အားလုံးအတွေ့အတွေ့တွေဖြစ်သွားတယ်အိမ်တော်မှုတစ်ခုဖြစ်သွားတယ်အဲ့ဒီအိမ်တော်မှုတရားပျော်ရွှင်စရာအင်မတန်ကောင်းသွားတယ်စိတ်ချမ်းသာမှုတွေအဲ့ဒီကနေရကြတယ်နော်လောကကိုခင်းတွေ့သွားတယ်နော်လောကမှာလောကကြီးကနေချင်းစပွဲပျော်ရွှင်စရာဖြစ်သွားတယ်အကယ်၍အဲ့ဒီလိုသာအတွေ့မရှိဘူးဆိုရင်ကျွန်တော်တို့တွေအသက်30လောက်ခရဲကိုကကျွန်တော်တို့တက်စပီကန်ပြီးတော့ထိုင်လိုက်လိမ့်မယ်လောကကြီးကပျော်စရာမကောင်းဘူးငါဒီဒုနီယာကနေမြန်မြန်သွားလိုက်ရင်ကောင်းမယ်လို့ပဲပြောကြလိမ့်မယ်အိမ်တော်ဘက်ရှိတယ်အတွေ့အဖက်တွေရှိတဲ့အပေါ်မှာလောကကြီးကနေချင်းစရာပျော်စရာကောင်းတဲ့လောကဖြစ်သွားတယ်ဆိုတာကလူမာလေးပဲလိုအပ်တယ်လို့အရာတိုင်းအရာတိုင်းမှာအတွေ့အဖက်လိုအပ်တော့အလရှမတ်တကယ်အရာတိုင်းအရာတိုင်းကိုအတွေ့တွေနဲ့အလဖန်ဆင်းထားတယ်လေးစားအတ္တမိတ်ဆီညီတော်များခင်ဗျာဒီတော့နော်အလရှိမတ်တခင်ရဲ့ဖန်ဆင်းမှုကိုစဉ်းစားကြည့်ရင်အင်တမကိုပဲစမ်းကြည့်နော်ကျွန်တော်တို့အခုကြည့်ကြည့်နော်လူသားရဲ့ခန္ဓာကိုလူသားရဲ့ခန္ဓာကိုလူသားရဲ့ခန္ဓာကိုမွေးကျင်းတာခလီလေးအဲ့ဒီခလီလေးကတနည်းတစ်ခြားကြီးသွားတယ်ကျွန်တော်တို့နော်လွန်ခဲ့တဲ့နော်နှစ်30အရင်တချို့အသက်40ရှိတဲ့သူဆိုရင်လွန်ခဲ့တဲ့နှစ်40အရင်နော်သူ့မွေးကျင်းတာတုန်းကသူ့ခန္ဓာကိုယ်ကနှစ်ထွာလောက်ပဲရှိမှာနှစ်ထွာလောက်ပဲတို့ပေမဲ့အဲ့ဒီနှစ်ထွာလောက်ခန္ဓာကိုယ်ကနေအခု9ပေကျော်6ပေအရွယ်အမောင်းအရွယ်ဖြစ်လာဒီလိုကြီးလာတဲ့ခန္ဓာကိုယ်ကြီးကြီးလာကြီးတယ်ဆိုတဲ့နေရာမှာခန္ဓာကိုယ်ရဲ့အစိတ်အပိုင်းတိုင်းလိုက်ကြီးတာမဟုတ်နော်ဘေးအစိတ်ပိုင်းဒီဘလောက်ကြီးဖို့လိုအပ်လဲအဲ့ဒီတော့အတိုင်းဒါလိုက်ကြီးတယ်ဘေးအစိတ်ပိုင်းဒီကြီးဖို့မလိုအပ်ဘူးလဲအဲ့ဒီအစိတ်ပိုင်းကလိုက်ပြီးတော့မကြီးဘူးဒီလိုကျွန်တော်တို့ကြည့်ကြည့်နော်ကျွန်တော်တို့မွေးကင်းတဲ့အရွယ်တုန်းကရှိတဲ့လက်အရွယ်နဲ့အခုကျွန်တော်တို့ရှိနေတဲ့လက်အရွယ်နဲ့ဘယ်နှစကွာသွားပြီလဲနော်အနည်းဆုံး၄-၅ဆကွာသွားပြီမွေးကင်းတဲ့တုန်းကလက်ကလေးကတိတ်တိတ်လေးအခုလက်အကြီးကြီးဖြစ်သွားပြီ၄-၅ဆကြီးသွားပြီသူ့ပေမဲ့လက်က၄-၅ဆလိုက်ကြီးသွားပြီမဲ့ကျွန်တော်တို့မျက်လုံးက၄-၅ဆသာလိုက်ကြီးသွားမယ်ဆိုရင်တယောက်တယောက်မျက်လုံးကြီးတွေအကြီးကြီးတွေဖြစ်နေလိမ့်မယ်ဆိုတာကအလရှိမတ်တကင်ဘေးအရာဘေးအစိတ်ပိုင်းတွေပူကြီးဖို့လို့လေအဲ့ဒီအရာကိုအလပူပြီးတော့ကြီးစေတယ်ဘေးအရာဘေးအစိတ်ပိုင်းတွေနော်တင့်ကြီးဖို့မလိုဘူးလေအဲ့ဒီအရာကိုအလရှိမတ်တကင်တော်ယုံသိယုံပဲကြီးကြည့်စီတယ်ဆိုတာကအရာအားလုံးမှာလိုအပ်မှုအတိုင်းသာဟန်ချက်နဲ့အညီအလရှိမတ်တခင်ပြုလုပ်ပေးထားတယ်ဒီတိုင်းပဲကျွန်တော်ရဲ့ခန္ဓာကိုယ်ကိုကြည့်ကြည့်ခန္ဓာကိုယ်မှာဘေးနေရာမှာလိုအပ်လေအဲ့ဒီနေရာမှာအမွေအမြင်ရှိတယ်ဘေးနေရာမှာမလိုအပ်ဘူးလေအဲ့ဒီနေရာမှာအလရှိမတ်တခင်အမွေအမြင်မထည့်တော့နော်ဥမာကြည့်စိတ်လိုတတော်啊နွားလိုတတော်啊ကြောင်လိုတတော်啊နော်သူတို့ရဲ့ခန္ဓာကိုယ်မှာအသားပေါ်မှာအမွေတွေပြည့်နှံ့နေတယ်မျက်နှာမှာလည်းပဲအမွေတွေပြည့်နှံ့နေတယ်အကယ်၍ကျွန်တော်တို့မျက်နှာဒီမှာသာစိတ်တွေကြောင်နေနွားတွေကြားတွေလို့အမွေတက်တက်ပြည့်နှံ့နေမယ်ဆိုလို့ရှိရင်လူတွေရဲ့အလှဆိုတာကအားလုံးမှာရှိတော်မှာမဟုတ်အားလုံးမှာပျောက်ကုန်နေမယ်ဒါတော့ကျွန်တော်တို့တော့ဘယ်နေရာမှာလိုအပ်လဲအဲ့ဒီနေရာမှာအလရှိမတ်တခင်အမွေအမြင်ထည့်ထားတယ်ဘယ်နေရာမှာမလိုအပ်ဘူးလဲအဲ့ဒီနေရာမှာအလရှိမတ်တခင်အမွေအမြင်မပေးထားဘူးဒါလေးပဲအလရှိမတ်တခင်ရဲ့စနစ်တကျစီမံမှုပဲလေးစားအတ္တမိတ်ဆီနေတော်များခင်ဗျာဒါတော့နော်လောကမှာရှိတယ်လူတွေကပြောတယ်ငါတို့တီထွင်တာငါတို့တီထွင်တာအမှန်တကယ်ငါတို့တီထွင်တာမဟုတ်အလရှိမတ်သခင်ဖန်ဆင်းထားတာကိုကျွန်တော်တို့ကနမူနာယူပြီးလိုက်လုပ်ကြတာပဲရှိတာကျွန်တော်တို့တီထွင်နိုင်တာဘာမှမရှိဘူးကျွန်တော်တို့တီထွင်နိုင်တာကျွန်တော်တို့အစွမ်းအစဘာမှမရှိဘူးเนาะအခုကျွန်တော်တို့ချီချီเนาะအခုဒီဘက်ခင်မှာဘာရှိလဲဆိုတော့เนาะခလီမရခလီမရတဲ့သူကဘာလုပ်လဲဆိုတော့ဖန်ပြွန်တရီသားလုပ်တယ်နော်ဖန်ပြွန်တရီသားလုပ်ပြီးတော့အဲ့ဒီကနေဟိုနော်တရီသားဖြစ်လာအောင်လုပ်ပြီးတော့အဲ့ဒီကနေနော်ကိုဝင်လွယ်တဲ့ခလေးယူကြတယ်အဲ့ဒါရှိနော်နောက်ဆုံးဒီလောက်တိခင်မီတာရှိတယ်နောက်ဆုံးဖန်ပြွန်တရီသားလုပ်တဲ့နေရာမှာအမှားလိုချင်လားအမှားလုပ်လို့ရတာမျိုးလည်းပဲရှိကြနောက်ဆုံးဒီလောက်တိရှိတယ်နော်ဖန်ပြွန်တရီသားလုပ်တဲ့နေရာမှာနော်ယောက်ျားလေးလူချင်းရင်ယောက်ျားလေးဖြစ်အောင်နော်လုပ်ပုံလုံးနီးစားတကပါရဲ့အလောက်တိုးတက်နေတာမိန်းကလေးဖြစ်လူချင်းမိန်းကလေးစသဖြင့်ပေါ့နော်သူ့ပြင်မဲ့လည်းပဲဒါကူကြည့်ပြီးတော့ဟာလူတွေတိတ်တော်တာပဲလူတွေတိတ်တီထွင်နိုင်တာပဲကျွန်တော်တို့အဲ့ဒီလိုပြောရင်မှားသွားလိမ့်မယ်ကောင်းပြီနော်လူတွေကဒီဖန်ပြွန်ထဲမှာသူတို့တွေနော်တရီသားကိုလုပ်တယ်ဆိုတာကဘာကိုကြည့်ပြီးလုပ်တာလဲနော်လူတစ်ယောက်က
နော်ယောက်ျားနဲ့မိန်းမပေါင်းသင်းတယ်ပေါင်းသင်းတဲ့အခါမှာယောက်ျားရဲ့ဆီကနေထွက်လာတဲ့ဒီ sperm တွေကမိန်းကလေးရဲ့နော်ဟိုဒီသဲအိမ်ဥတွေကိုဘလို့ပြန်ပြီးတော့ကူးသွားလဲအဲ့ဒီမှာသွားပြီးဘလို့ပေါင်းဆက်မှုဖြစ်လဲနော်ဘလို့မျိုးပွားလဲအဲ့ဒါကိုသူတို့ကကြည့်တယ်ကြည့်ပြီးတော့အဲ့ဒီနမူနာအတိုင်းသူတို့ test tube ထဲမှာပါသွားလောက်ကြတာလေပြန်ပြီးတော့ copy လုပ်ပြီးအဲ့ဒီအတိုင်းလိုက်ပြီးတော့လောက်ကြတာဆိုတော့သူတို့လီသူတို့ဟန်နဲ့သူတို့ကသူတို့တီထွင်လိုက်တာမဟုတ်ဘူးအလန်နဘူကလေးကအလန်ပုံပေါ်ပေးထားတဲ့ပုံစံကိုနမူနာယူပြီးတော့သူတို့ကလိုက်ပြီးတော့လောက်ကြတာဆိုတော့ကအရာတိုင်းအရာတိုင်းမှာလူသားရဲ့အုံနှောင်တည်တံလူသားရဲ့အရေးချင်းလူသားရဲ့တီထွင်မှုတည်တံနဲ့လောက်ကြတာမဟုတ်ဘူးအလရှမတ်တခင်ပေးထားတဲ့ sample နမူနာကိုကြည့်ပြီးသူတို့တွေလိုက်တွူပြီးတော့လောက်ရင်းနဲ့ဒီလိုတီထွင်မှုတွေဖြစ်ကြတာဒါတော့အလရှမတ်တခင်ရဲ့အခုအညီအလရဲ့ချင်းမြမှုမပါဘဲနဲ့ဘယ်အရာမှဖြစ်တယ်ဆိုတာမရှိဘူးလေးစားအတယ်မိစီရင်းနှောင်းများခင်များနော်ဒီတော့ကျွန်တော်တို့စဉ်းစားကြည့်နော်လူတစ်ယောက်ကကားတီထွင်နေဆိုပါတော့နော်သူကားပဲသူတီထွင်တာဒါပေမဲ့အဲ့ဒီကားမှာသုံးမဲ့ပစ္စည်းတွေဥပမာဖြစ်ကားတစ်စီးတီထွင်ပြီဆိုရင်အခြေခံပစ္စည်းပါလို့မလဲတန်လို့မဲတတ်တူလို့မဲအဲ့ဒါတွေအားလုံးဘယ်ကနေရတာလဲဒုနီယာကြီးမြေကြီးထဲမှာအလားထည့်ပေးထားတာနော်ဒီတော့အလားပေးထားတဲ့ဒီပစ္စည်းကိုသူအကူအညီယူပြီးဒီကားကိုတီထွင်ရတာပဲသူကသူအစားအနေအဆုံးတီထွင်မှုတတ်တတ်လုပ်နိုင်တာမဟုတ်ဆိုတော့ကအလားရှိမတခင်ရဲ့အကူအညီပါဖို့ပါတယ်အလားပေးထားတဲ့နော်ပစ္စည်းတွေအလားချင်းမြထားတဲ့အရာတွေကိုအခြေခံအသုံးချပြီးမှတီထွင်မှုတွေကိုကျွန်တော်တို့လုပ်လို့ရတာကိုယ့်အနေကိုကြီးတတ်တတ်ကျွန်တော်တို့တွေဘယ်သူမှမတီထွင်နိုင်ဘူးဘယ်လူသားကမှလည်းပဲတီထွင်နိုင်မှာမဟုတ်ဘူးဆက်ပြီးတော့အလ္လာရှင်မတခင်ရှေ့အာယတ်မှာဆက်ပြီးတော့အလ္လာရှင်အမိန့်ရှိတယ်ဝအာယတ်ုလ်လဟူမုလ်လိုင်လ်နော်ဒီအလ္လာဟ်ကိုမယုံကြည်တဲ့သူတွေသူတို့အတွက်နောက်ထပ်သက်တေလက္ခဏာတစ်ခုကဘာလဲဆိုတော့ညဖြစ်တယ်ညနော်အလ္လာရှင်မတခင်ကတဲ့နော်ဤကနေပြီးတော့ညကိုအလ္လာရှင်မတခင်နော်ဆွေးထုတ်လိုက်တယ်ချွတ်ခွာယူလိုက်တယ်နော်အဲ့ဒီလိုယူလိုက်တဲ့တပြိုင်နက်အားလုံးဟာအမောင်တုတွေကိုကြားရောက်သွားတယ်လေးစားအတ္တမိစီနေတော်မြတ်ခင်ဗျာတော့ကဘာကြီးမှာဤညစီမံကိန်းရလဲပဲအလရှင်မတ်တခင်ပဲပြုလုပ်ပေးထားတာကျွန်တော်တို့အတွက်ဤအတိုင်းတာဘလောက်လိုအပ်လဲညအတိုင်းတာဘလောက်လိုအပ်လဲအလရှင်မတ်တခင်အဲ့ဒီလောက်အတိုင်းတာကျွန်တော်တို့ကိုဤညအလပြုလုပ်ပေးထားတယ်ဒါတော့ဒီနေ့ကဘာကြီးကလင်းနေတယ်အဲ့ဒီလေနေတဲ့နှုံထားအပေါ်မှာနိညာကသူ့အတူ balance ဖြစ်နေတယ်မျှတာဥမာဖြစ်ကျွန်တော်တို့တိုင်းပြည်မှာဆိုရင်နော်နိက12နာရီလောက်ဆိုရင်ညလည်းပဲ12နာရီလောက်နိနဲ့ညနဲ့ကတိတ်မကွာဘူးတခါတခါတွေးရသည်ဆိုရင်နိတာနည်းနည်းလေး push သွားတယ်နော်ဆောင်းရသည်ဆိုရင်နော်ညတာကနည်းနည်းလေး push သွားတယ်နည်းနည်းလေးပဲတိတ်အကွာကြီးမဟုတ်ဒီတိုင်းပဲကမ္ဘာတော်နိုင်ငံတော်တော်များများမှာလည်းပဲနိတာညတာက balance ဖြစ်တယ်အဲတချို့နိုင်ငံတွေမှာတော့ဒါကချွင်းချက်အနေနဲ့နိကပုံများနေတာညကပုံများနေတာဒါတော့ရှိတယ်ဒီတော့များသောအဖြစ်ဒီတာတွေမှာနိနဲ့ညနဲ့ကတော့မတိတ်မယိမ့်လေးပဲဒီတော့အလရှင်မတ်သခင်လူတွေအတွက်နိအချိန်မှာအလုပ်လုပ်မယ်ညအချိန်မှာနားမယ်အကယ်၍နိကြီးတက်တက်ပဲဆိုရင်လည်းပဲကျွန်တော်တို့အတွက်တော်တော်အခက်တွေ့ဝမယ်တချို့တွေအိတ်နေတဲ့အချိန်တချို့အလုပ်လုပ်နေမယ်တော့တချို့တွေအလုပ်လုပ်နေတဲ့အချိန်တချို့ကအနားယူဝမယ်ဆိုတော့အဆင်ပြေမှာမဟုတ်တော့ညကြီးပဲတက်တက်ဆိုရင်လည်းပဲအားလုံးအတွက်အင်မတန်အခက်တွေ့သွားမယ်ဒီတော့နိဆိုတာအလုပ်လုပ်ဖို့တော့ညဆိုတာအိတ်ဆက်အနားယူဖို့ဒီတော့များသောအားဖြင့်လူတရာမှာ99ယောက်တည်နေမှာလုပ်ပြီးညမှာနားကြတာပဲဒီတော့ညဆိုရင်အားလုံးအိတ်ဆက်အနားယူကြတယ်ညဆိုရင်တိတ်ဆိတ်သွားတယ်ညဆိုရင်အားလုံးเนาะဟိုအေးအေးချမ်းချမ်းနဲ့နာနာနေနေနေနိုင်နေထိုင်နိုင်တာအလရှိမတ်တခင်နေနဲ့ညကိုအဲ့ဒီလိုသတ်မှတ်ပေးထားလို့ဒီတော့เนาะအကယ်၍သာတဲ့ကဘာကြီးကလက်ရှိလဲပတ်နေတဲ့နှုံထားတဲ့စေစမြန်ပြီးတော့လဲပတ်လိုက်မယ်ဆိုရင်ねကျွန်တော်တို့နေတာညတာကဘလို့ဖြစ်သွားမလဲဆိုရင်ねเนาะဒီအခုဆိုရင်24နာရီမှာ12နာရီနေ့12နာရီညဒါပြမြအားဖြစ်ပေါ့နော်အကြီးကဘာကြီးသာစေစားပူပြီးတော့မြန်သွားမယ်ဆိုလို့ရှိရင်ねเนาะကျွန်တော်တို့တနာရီနဲ့10မိနစ်ကြော်ကြော်လောက်ပဲကြာလိမ့်မယ်နေ့တစ်ခေါက်ဖြစ်လိုက်ညတစ်ခေါက်ဖြစ်လိုက်နေ့တစ်ခေါက်ဖြစ်လိုက်ညတစ်ခေါက်ဖြစ်လိုက်เนาะအဲ့ဒီလိုကြောင်းလေသွားလိမ့်မယ်အဲ့ဒီလိုဆိုရင်ကျွန်တော်တို့ဘယ်လိုသွားပြီးအလုပ်လုပ်ဘယ်လိုသွားပြီးတော့နားမလဲဆိုတော့ဒါကလူတွေအတွက်အဆင်ပြေအောင်အလရှမတ်တခင်ကဘာရဲ့လေပတ်မှုနှုံးထားကိုလည်းပဲအလရှမတ်တခင်လုံးဝထိမ့်သိထားတယ်เนาะအကေရွေသာနော်နေ့အချိန်မှာနေ့မဖြစ်ဘူးညအချိန်မှာညမဖြစ်ဘူးဆိုလို့ရှင်နေ့အချိန်တော့ညအချိန်ကိုနေ့ဖြစ်လာအောင်ပဲလူသားမှမဆွမ်းဆောင်နိုင်တယ်လို့နေ့အချိန်ကိုလည်းပဲညဖြစ်လာအောင်ပဲလူသားမှမဆွမ်းဆောင်နိုင်ဘူးဒေသအတဲမိတ်ဆွေညီနောင်များခင်ဗျာကမ္ဘာပေါ်မှာအများကြီးဒီလိုနေရာတွေရှိတယ်တော့မူးခေါင်နဲ့တော့အင်တာမတ်ကိုပဲတော့ပူပြင်းနေဒါတော့အဲ့ဒီလိုနေရာမျိုးတွေမှာတော့အဲ့ဒီလိုနေရာမျိုးတွေမှာတော့သွားပြီးတော့တော့ဒီပူပြင်းမှုကိုရှော့ချအောင်
သိပ္ပံပညာရှင်တွေကြိုးစားနေတာပဲသူ့ဘီမဲ့လည်းပဲဖြစ်မလာဘူးတတိယကဘာကြီးပူပြီးတော့ပူလာတယ်ပြောတယ်ဒါပေမဲ့အဲ့ဒီအပူတက်ကိုဘယ်လိုလျှော့ချာနော်အဲကွန်းလိုရမှုနှိပ်ပြီးလျှော့လို့မရဘူးသူ့ဘီမဲ့ဘယ်သူလုံနိုင်လဲဘယ်သူမှမလုံနိုင်ဘူးဒီတော့နေ့ချင်းအင်မတန်မှကိုပဲပူလို့နော်ငါတို့တွေခဏညပြောင်းလိုက်မယ်ကွာဘယ်သူမှလုံလို့မရဘူးနော်ညမထွက်ချင်တော့နေ့တန်ပြောင်းမယ်ကွာဘယ်သူမှလုံလို့မရဘူးနော်အကယ်၍ကဘာပေါ်မှာနေ့မရှိတော့ဘူးညကြီးတက်တက်ဆိုရင်ဒီအပင်နေအားလုံးမှာနေအောင်တက်ရတော့မှာမဟုတ်ဒီတော့ကျွန်တော်တို့စိုက်ပျိုးတဲ့ကိစ္စတွေအကုန်လုံးလည်းပဲအလဟတဖြစ်ကုန်သွားလိမ့်မယ်ဒါဒီအားလုံးကအလရှိမတ်တခင်ရဲ့ညတာတွေစီမံမှုအောက်မှာလေးပတ်နေလို့လူသားတွေအားလုံးကအဆင်ပြေနေကြတာကြီးပဲဖြစ်တယ်ဆက်ပြီးတော့နောက်အာယတ်မှာအလရှိအမိတ်ရှိတယ်ဝရှမ်စုတဂျရီလီမုစတကရ်ရီလာဟာနေကလည်းပဲတဲ့သူ့ရဲ့လမ်းကြောင်းအတိုင်းသူသွားလာနေတယ်တော့ဒီအယက်ကိုတားထောင်ပြီးကျွန်တော်တို့ပြောလိမ့်မယ်။နော်ဆရာကဘာကြီးလေတာတော့ကြားဘူးလေ။လလေနေတာတော့ကြားဘူးလေ။လလမ်းကြောင်းအတိုင်းလသွားနေတာ။နေနဲ့ပတ်သက်ပြီးတော့မကြားဘူး။ဒါတော့ကျွန်တော်တို့တကယ်တကယ်တမ်းပြန်လေ့လာကြည့်။ကဘာပေါ်မှာနော်သိပ္ပံပညာရှင်တွေကဘာအပြင်ထွက်ပြီးလေ့လာတယ်။လေ့လာတဲ့အခါမှာဘာတွေ့ရလဲ။နော်စัจဝလာကြီးကိုတွေ့ရတယ်။နော်သူပင်နဲ့လေပဲစัจဝလာကြီးဘလောက်ကျေလဲ။စัจဝလာကြီးမှာဘာဒီဘလောက်ထက်ရှိသေးလဲ။ဒီနေ့အချိန်ဒီလေ့လာနေတော့ပဲမပြီးသေးဘူး။မပြီးသေးဘူးစัจဝလာရဲ့ကြေပြုံးမှုကိုဘယ်သူမှထပ်ပြီးတော့တော့လိလာနေတော့မယ်ဆုံးခန်းမရောက်သေးဘူးတော့ဒီတော့ကဘာရဲ့အပြင်ကိုထွက်ကြည့်လိုက်တဲ့အခါတလောက်တွေ့ရတယ်ကဘာကြီးသူ့လမ်းကြောင်းမှာသူ့လဲနေတယ်တော့ကျန်တဲ့ဂျူရီလည်းပဲသူ့လမ်းကြောင်းမှာသူ့လဲနေတယ်လကလည်းပဲကဘာကိုပြန်ပြီးတော့ပတ်နေတယ်တော့ဒီတော့ကဘာကြီးနဲ့ကျန်တဲ့ဂျူရီကဘာကိုဘ ഹു ပြုတ်ပြီးလဲနေတာလဲဆိုတော့နေကိုဘ ഹു ပြုတ်ပြီးတော့လဲနေတယ်အဲ့ဒီနေကိုဘ ഹു ပြုတ်ပြီးလဲနေတဲ့ဂျူရီအားလုံးကိုစုပေါင်းပြီးတော့ဘာလို့ခေါ်လိုက်လဲကျွန်တော်တို့ Milky Way ပေါ့နေအဖွဲ့အစည်းဆိုပြီးတော့ခေါ်လိုက်တယ်ဒါတော့အဲ့ဒီလိုနေအဖွဲ့အစည်းကြီးကိုဒီနေ့တော့မနေ့တနေ့ကစေဗီလီယံအကုန်ခံပြီးတော့ပထမဦးဆုံးနော်အာကာသရဲ့ပထမဦးဆုံးအာကာသတပ်ပုံတစ်ခုကိုစပြီးတော့သိပ္ပံပညာရှင်တွေရိုက်နိုင်လိုက်တယ်ဒါလွန်ခဲ့တဲ့2ရက်3ရက်အရင်ရပဲသတင်းတွေမှာဆိုပလူပြန်နေရောပဲအဲ့ဒီတပ်ပုံပုံနေနော်တပ်ပုံနော်ဟိုအမဲရောင်ပေါင်မဲနေတဲ့ကြားမှာတဖြောက်ဖြောက်လန့်နေတဲ့ခြေတွေဂျူတွေအဲ့ဒါဒီတပ်ပုံထဲမှာပေါ်နေတယ်နော်အဲ့ဒီတပ်ပုံတပ်ပုံရဖို့စေဗီလီယံကုန်သွားတယ်American dollar civilian ကုန်သွားတယ်အဲ့ဒါတော့ဒီတပ်ပုံတပုံပဲရတာเนาะအဲ့ဒီတပ်ပုံဒါဒီဒါနဲ့ပတ်သက်ပြီးဒီလောက်ပဲရသေးတာဒီတော့စัจဝလာကြီးဘလောက်ကြေပြောပြီးဘလောက်เนาะကြေဝန်းလဲဆိုတာကိုဘယ်သူမှမလိနာနိုင်သလိုနောက်ထပ်တစ်ခုကအခုနကျွန်တော်ပြောသလိုเนาะကဘာကနေကိုပတ်နေတယ်ဒီတော့ကျန်တဲ့ဂျူတွေကနေကိုပတ်နေတယ်ဒီတော့အဲ့ဒါကိုနေအဖွဲစည်းလို့ခေါ်တယ်အဲ့ဒီလိုနေအဖွဲစည်းပေါင်းနောက်ထပ်ဘယ်နှခုရှိလဲဆိုတာလည်းပဲဘယ်သူမှထပ်ပြီးတော့မသိနိုင်ဘူးเนาะဂျူဘယ်နှခုရှိလဲဆိုတာတော့အနည်းဆက်ဆုံးသိသွားပြီ။နော်နေကိုပတ်နေတဲ့ဂျူဘယ်နှခုရှိလဲဆိုတာတော့အနည်းဆက်ဆုံးသိသွားပြီ။ဒါဟာလောလောဆယ်ဒီနေအဖွဲ့အစည်းပဲ။နောက်ထပ်အဲ့ဒီလိုမျိုးနေအဖွဲ့အစည်းပေါင်းဘယ်နှခုရှိလဲ။တချို့သိပ္ပံပညာရှင်တွေကခံမှန်းနေနေအဖွဲ့အစည်းကဒီတစ်ခုတည်းတော့မဖြစ်နိုင်ဘူးတဲ့။နောက်ထပ် level နေအဖွဲ့အစည်းတွေတက်ပြီးတော့ရှိနေသေးမယ်။နော်ကျွန်တော်တို့တွေလလန့်မမိသေးတာပဲဖြစ်လိမ့်မယ်။ဆိုလိုတာကအဲ့ဒီနေအဖွဲ့အစည်းတွေဘလောက်များလဲ။အဲ့ဒီနေအဖွဲ့အစည်းကြီးတစ်ခုကဘလို့ပုံစံနဲ့လဲပတ်နေလဲ။ဒါဟာကျွန်တော်တို့မသိနိုင်ဘူး။အလရှိမတ်တခင်ရဲ့အင်တာမတ်ကိုပဲကြီးမာတဲ့ဖန်ဆင်းမှုကြီးဖြစ်တဲ့ဆက်ပြီးတော့အလရှိအမိတ်ရှိတဲ့ဒါလီကတကဒီရူလ်အဇီဇ်အလီမ်ဒါရီအာလုံကားတဲ့အဇီဇ်အင်တာမတ်ကိုပဲလွှမ်းမိုးနိုင်တဲ့အရှင်အင်တာနိုင်နေတော်မူသောအရှင်အလီမ်အင်တာမတ်ကိုပဲတည်နာလေတော်မူသောအရှင်အဲ့ဒီအရှင်ရဲ့နော်တတ်မှတ်ချက်အတိုင်းဒါရီဖြစ်တယ်နော်ဆက်ပြီးတော့အလရှိအမိတ်ရှိတဲ့ဝလ်ကမာရာကတ်တရနာဟူလာကလေးပဲတဲ့မနာစီလာသူ့ရဲ့စခန်းတိုင်းစခန်းတိုင်းတတ်မှတ်ထားတဲ့သူ့ရဲ့နော်လာကူလေးပဲအလရှိမတ်တခင်ကခရီးစခန်းနေမပေးတာအဲ့ဒီလိုနဲ့လာကလေးပဲလည်ရင်လည်ရင်နဲ့ဟတ်တာအာဒကလ်အူရဂျူနီလ်ကဒီမ်နောက်ဆုံးမှဒီလာကတဲ့နော်အင်တမတ်ကိုပဲဟောင်းဝန်းနေတဲ့ဆုံးမလွန်ကန့်အချောက်တကယ်သူကွေးသွားလိမ့်မယ်နော်အလရှိမတ်တခင်အမိတ်ရှိတယ်ဒီတော့နော်ဒါလေးပဲနှစ်ပေါင်း1400အရင်ကအလရှင်အမိတ်ရှိတာနော်လကလေးပဲတတ်မှတ်ပြီးထားတဲ့ခရီးစကန်အတိုင်းသူလေးပဲပါပြင်နေတာလေသွားနေတာငိတ်နေတာမဟုတ်ဘူးအဲ့ဒီချိန်တုန်းကလနဲ့ပတ်သက်ပြီးဘယ်သူမှအဲ့ဒီလောက်မလိလာနိုင်သေးဘူးကိုရန်ကပြောတယ်လကလေးပဲအလတတ်မှတ်ထားတဲ့ခရီးစကန်အတိုင်းသွားနေတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကြည့်ကြည့်လဟာ၁ရက်နေပပလေးပြီး၂ရက်နေနည်းနည်းထူအောင်၃ရက်နေနည်းနည်းထူအောင်၄ရက်နေနည်းနည်းပူထူမယ်၅ရက်နေ၆ရက်နေ၇ရက်နေ၈ရက်နေ
ကိုရနေပူထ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 ူလို့ပြီးတော့နောက်တော့ဝက်လောက်ဖြစ်လာမယ်ပြီးွားရင်နော်တခါ73ရက်နေ14ရက်နေရောက်ပြီဆိုရင်လာပါဖြစ်သွားပြီလေလုံးဝအလုံးကြီးပြည့်သွားပြီပြီးွားရင်ပြန်ပါမယ်လာပြန်ပါမယ်ပါရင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 ်လေနောက်ဆုံးမှာဒီအာယတ်မှာအမိရှိထားသလိုပဲဥရဂျူနီလ်ကဒီမ်နော်ဆုမလုံခိုင်၆တွေ့နေတဲ့ဆုမလုံခိုင်အဟောင်းလို့ပါပါလေးပြန်ပြစ်ပြီလာပြန်ပြီးတော့ကွဲသွားမယ်ဒါဟာလားဟာသူ့ရဲ့အလတ်သတ်မှတ်ပေးထားတဲ့သူ့စခန်းအတိုင်းသူလဲပတ်နေတာနော်ကျွန်တော်တို့ဇင်းဒဂီမှာတခါမှဒီလိုခြုံဘူးမှာမဟုတ်ဘူးလာကနော်ပထမနေ့ကနည်းနည်းပါတယ်ဒုတိယနေ့အထူးကြီးဖြစ်ပြီးနောက်ရက်နည်းနည်းပြန်ပါသွားတယ်အဲ့ဒီလိုပြောင်းပြန်နေဖြစ်ကုန်လဲဆိုတာတရမမရှိဘူးသူ့နှုံထားတိုင်းသူ့အနေထားတိုင်းပုံမှန်လဲပတ်နေတယ်လာကနော်ကျွန်တော်တို့မြင်ရတဲ့အခါမှာလဲပဲသူ့နှုံထားသူ့ပုံမှန်အတိုင်းပဲဖြည်းဖြည်းချင်းဖြည်းဖြည်းချင်းကြီးလာမယ်ပြည့်သွားမယ်ဖြည်းချင်းပြည့်ချင်းပြန်လျော့သွားမယ်ပြီးကွဲသွားမယ်သူ့နှုံထားအတိုင်းသူညီမျှနေတယ်ဆက်ပြီးတော့အလရှင်အမိရှိတယ်လက်ရှမ်ဆူယံဘဂီလာဟာအန်တုဒရီကလ်ကမရ်ဝလလေလူစာဘီကွန်နဟာဒီတော့နော်နေဒီနေ့ဒီညဒီဖြစ်နေတယ်ဒီတိုင်းပဲနေနဲ့လကိုကျွန်တော်တို့တွင့်မြင်နေရတယ်ဆိုတာကနော်ဒီအာယတ်ကတိုက်ရိုက်အတိတ်ပဲကတော့နေကလည်းလကိုမမီနိုင်သလိုညကလည်းပဲနေကိုမချော်လွန်နိုင်ဘူးဆိုတာကနေနဲ့ညကနော်ကျွန်တော်တို့စီကိုတဖွဲ့နဲ့တဖွဲ့အပြိုင်ဆိုင်လာနေတာမဟုတ်အပြိုင်ဆိုင်လာနေတာမဟုတ်ဒီတိုင်းပဲလနဲ့နေနဲ့ကလည်းပဲနော်လနဲ့နေနဲ့သူတလက်သူကိုတလက်အပြိုင်ဆိုင်ကောင်းငင်ပေါ်မှာပုံနေတာမဟုတ်ဘူးအလရှမတ်တခင်အမိရှိတယ်ဝကွလွန်ဖီဖလကင်နော်အရာအလုံးအလုံးကတဲ့သူတို့ရဲ့ကိုစီကိုစီပတ်လန်းချောင်းနေမှာ yes but won လေပတ်နေကြတာဖြစ်တယ်လေပတ်နေကြတာဖြစ်တယ်။နော်ကျွန်တော်တို့နော်ကဘာကြီးမတိုးတက်ခင်တော့ကနော်ကဘာရဲ့အပြင်ကိုမလိလာနိုင်ခင်တော့ကလူတွေဒီလိုပဲထင်ကြမှာပဲ။အော်နေပြီးွားရင်ညကတလေစီလာနေတာ။နော်လနဲ့နေကတလေစီလာနေတာ။အမှန်တကယ်တလေစီလာနေတာမဟုတ်ဘူး။သူတို့လမ်းကြောင်းနဲ့သူတို့ကသူတို့ဘာဖြစ်နေတာလဲ။လေးနေတာ။1400အရင်ကကြားခဲ့တဲ့ကုရ်အန်ကအမိရှိတာတဲ့။သူတို့တွေတလေစီတယောက်တစ်ပြန်လာနေကြတာမဟုတ်ဘူး။သူတို့လမ်းကြောင်းနဲ့သူတို့ကသူတို့လေးနေတာကိုကျွန်တော်တို့ကနော်ညင်းနေရတာနော်ဒီတော့နေနေညဆိုတာလေဒီအတိုင်းပဲကဘာကြီးကလေနေတဲ့အခါကျတော့ကဘာရဲ့တချမ်းဒီနေဖြစ်နေတဲ့အချိန်မှာနောက်တချမ်းကညဖြစ်မယ်နော်အကယ်၍ကဘာကြီးကမလေဘူးညင်းနေတယ်ဆိုရင်ကဘာတချမ်းကကီယာမတ်နေ့ထိနေပဲနောက်တချမ်းကကီယာမတ်နေ့ထိညပဲကဘာကြီးလေနေတဲ့အတွက်နေနေညကိုကျွန်တော်တို့တလေစီခံစားရတယ်ဒီတိုင်းပဲနော်လကလည်းပဲလေနေတယ်လေနေတဲ့အပေါ်မှာကျွန်တော်တို့စီကိုနော်နေအချိန်မှာနေကုန်မြင်ရပြီးတော့ညအချိန်မှာကျွန်တော်တို့လကိုပြန်ပြီးတော့မြင်ရတာဒီတော့ဒါတွေကတလေပီးတလေသူတို့ပြန်ဆိုင်ပြီးလာနေကြတာမဟုတ်အားလုံးသူ့လမ်းကြောင်းပေါ်မှာသူဘာဖြစ်နေတာလဲလေးနေတာကိုကျွန်တော်တို့ကဒီကနေ့တွေ့နေရတာเนาะတရားကျွန်တော်မြတ်ကုရ်အန်ကနှစ်ပေါင်း1400အရင်ကအမိရှိထားတယ်တင်ပြထားတဲ့အချက်တွေကမသိရင်ဒီအာယတ်တွေကိုကျွန်တော်တို့နားထောင်ကြည့်ရင်ဒီကျမ်းဟာเนาะလွန်ခဲ့တဲ့နှစ်တချို့အရင်ကမှကြားခဲ့တဲ့ကျမ်းလာလို့ကျွန်တော်တို့ထင်ကောင်းထင်မိလိမ့်မယ်အဲ့ဒီလောက်ထိကျွန်တော်မြတ်ကုရ်အန်ရဲ့အာယတ်တွေဟာစံကျယ်လွန်လာတာဖြစ်တဲ့အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့အားလုံးကိုတော့တင်ပြကြတဲ့အချက်တွေပေါ်မှာလိုက်လာမတားနိုင်တဲ့တော်ဖီချင်းမြတ်တော်မူပါသည်ရှာလာကျန်တဲ့အာယတ်တွေကိုကျွန်တော်နောက်အပတ်တွေမှာဆက်လက်ပြီးတော့တင်ပြသွားပါမယ်